နောက်ဆုံး final look ကအရန်အောင်မိုက်တာမဟုတ်လို့ကြည့်လိုက်ပါနော် all black K design customer ပြထားတဲ့ K design ကိုမှခက်စင်စင်လေးတူအောင်လုပ်ပေးပါမယ်ဆိုပြီးတော့လိပ်ပြလေးတွေကတော့ကိုယ့်အကိုထည့်လိပ်ပြလေးတွေကိုပို့ပြီးတော့အောင်ကြိုက်နေသေးတယ်တင်မဲ့လိပ်ပြလေးနဲ့အခု black thing လေးနဲ့လုံးဝ match ဖြစ်သွားလောက်တဲ့ K design လေးကတော့ vintage K design လေးဖြစ်တဲ့အတွက်ထုံးစံအတိုင်းအလွှာအထက်ထက်အဆင့်ဆင့်လေးတွေပြင်သစ်တွေ England တွေရဲ့တော်ဝင်နှန်းဆန်ဆန်ပုံလေးဖြစ်အောင်လုပ်ပါမယ် vintage ကတော့ trend ဖြစ်နေတာအောင်မှာအခုထိကို trend ဖြစ်နေစေပါလူငယ်တွေကတော့ဒီလိုအနက်ရောင်ဆိုင်ကိုကြိုက်မယ်ဒါမှသတိထားမှာစားပြီးရင်တော့သွားတွေမှာလည်းမဲမဲတွေပေးပါတယ်နော် black color ဖောင်းထားတယ်အများကြီးထည့်ရလို့ပါကဲ vintage theme ပြီးသွားပြီပတ်လဲကိုအကုန်လုံးကုတ်ပြီးသွားပြီဆိုတဲ့အခါကျရင်တော့ပလဲလုံးလေးတွေအဖြူရောင်ပလဲလုံးလေးတွေအကြီးအသေးဆုံးနေအောင်တင်ပါမယ်ဒီတစ်ခါကတော့စာအုပ်ကရေးတဲ့အခါမှာလဲ base မှာဒီအနက်ရောင် cream နဲ့ပဲရေးပါတယ်ကဲအခုတော့ဒီတိုင်းအနက်ရောင်တော့တော်တော်လှနေပြီเนาะအဲ့ဒါအောင်မှာပို့ပြီးတော့တောက်ပသွားအောင်လို့ပလဲလုံးလေးတွေတင်မယ် vintage နဲ့ပလဲလုံးနဲ့ဆိုတာကလည်းပို့ပြီးတော့ match ဖြစ်စေတယ်နောက်ဆုံးမှာတော့ဒီလိပ်ပြလေးတွေဒီလိပ်ပြအရောင်လေးကိုကြိုက်လိုက်တာသူကငွေရောင်မှရောင်ပြန်လေးတွေဖြစ်နေတာအဖြူရဲ့အနက်ရဲ့ဒီငွေရောင်ပြန်လေးတွေရဲ့ဆိုတော့လေအရှမ်းကိုလိုက်တာပဲအရှမ်းလှတာပဲဒီပုံထဲမှာလှတဲ့ look အတိုင်းအပြင်မှာလည်းလှနေတာပါလုံးဝရှော့မသွားစေရဘူးအပြင်မှာဒီဇိုင်းက